နောက်ထပ်တင်ဆက်ပေးခြင်းနဲ ए, ့အာဂေသာတင်းတပုတ်ကတော့ဂွါဒီယိုလာရဲ့ပထမဆုံးပွဲစဉ်ကိုအသင်းဟောင်းဘာစီလိုနာနဲ့ကစားရမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးနေတာပဲဖြစ်ပါတယ်။လာမယ့်ရာသီမှာဘေယန်မြူးနစ်အသင်းရဲ့နီးပြပြဖြစ်လာတော့မယ်။ဂွါဒီယိုလာရဲ့ပထမဆုံးပွဲစဉ်ကိုအသင်းဟောင်းဘာစီလိုနာနဲ့ကစားရမှာဖြစ်ပါတယ်။ဘေယန်မြူးနစ်အသင်းဟာ2023-2014ရာသီရာသီကြိုးခြေစမ်းပွဲအထွက်ဘာစီလိုနာအသင်းနဲ့စတင်ကစားသွားဖို့စကမ်းလန့်ခေရာဘာစီလိုနာအသင်းကသဘောတူလက်ခံခဲ့ခြင်းကြောင့်အတီးပြပြညာလာခြင်းဖြစ်ပါတယ်။ အဲ့ဒီပွဲစဉ်ကိုဇူလိုင်လ24ရက်နေ့မှာဗီယမ်မြူနစ်အသင်းကွင်းမှာရှင်ပြိုင်ကစားတော့မှာဖြစ်ပါတယ်ဗီယမ်မြူနစ်အသင်းဟာအသင်းဩခရဖြစ်သူ Ulf Hones ရဲ့အသက်60ပြည့်မွေးနေ့ကိုဂုဏ်ပြုတဲ့အနေနဲ့အဲ့ဒီပွဲစဉ်ကို Ulf Hones ဖလားမြင်နဲ့ကျင်းပခဲ့ခြင်းဖြစ်ပါတယ် Ulf Hones က အဖွဲ့ကရရှိတဲ့ငွေကြေးတွေကိုလူမှုရေးရမွေတွေအဖွဲ့အစည်းတွေအတွက်အသုံးပြုသွားမှာဖြစ်တယ်လို့ပြောကြားလိုက်ပါတယ်။ဂွါဒီယိုလာဟာမကြသင်းမီကဘေယန်မြူးနစ်အသင်းနဲ့၃နှစ်စာချုပ်ချုပ်ဆိုခဲ့တာဖြစ်ပြီးနောက်မဲ့နှစ်ဇူလာလမှာစတင်ကဘေယန်မြူးနစ်အသင်းကိုကန်ထွက်သွားမှာဖြစ်ပါတယ်။